အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကတော့သူတို့ရဲ့တိုက်စစ်မှု Karim Benzema ကိုစာချုပ်သစ်ချုပ်ဆိုဖို့ပြုလုပ်နေဖြစ်ပါတယ်။32နှစ်အရွယ်ရှိတဲ့ Benzema ကပြီးခဲ့တဲ့ရက်ပိုင်းကမှပြင်သစ်လက်ရွေးစင်အသင်းမှာပြန်လည်ခေါ်ခံရထားသူလည်းဖြစ်တဲ့6နှစ်နီးပါးထိပြင်သစ်လက်ရွေးစင်မှာဝေးကွာနေတဲ့သူကိုReal က2023ခုနှစ်ထိရှိမဲ့စာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေတာပါ။ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးဖို့ရှိတဲ့ Benzema ကို Real Madrid ကနောက်ထပ်သက်တမ်းတိုးပြီးတော့အသင်းမှာကာလရှည်ဆက်ထိန်းထားဖို့ကျိုးပန်းနေတယ်လို့ဆိုပါတယ်။ဒါက Real ကခေါ်ယူဖို့သဘောတူညီမှုရထားတဲ့ Bayern Munich ရဲ့နောက်ခံလူ David Alaba ကတော့ Real နဲ့ကြားနောက်ဆုံးအဆင့်လက်မှတ်ရေးထိုးမှုတစ်ခုပြုလုပ်ခဲ့ပြီးတော့မကြာမီချိန်တွင်မှာပဲအဆုံးသတ်နိုင်လိမ့်မယ်လို့ဆိုထားတယ်။ Bayern Munich ရဲ့ယာတီကုံဆုံးပြီး Real Madrid ရဲ့ La Liga ကုံဆုံးပြီးတာနဲ့ဒီပြောင်းရွှေ့ကိုထုတ်ဖော်ကြေညာမှာဖြစ်တယ်လို့ဆိုထားသလို Bayern ကတော့ Real Madrid ကသဘောတူထားတဲ့ Alaba ကိုသူတို့အသင်းအတွက်ဒီတစ်ပတ်အတွင်းမှာနောက်ဆုံးပွဲပြီးရင်တော့ဂုဏ်ပြုပွဲပြုလုပ်ပေးသွားမယ်လို့ဆိုခဲ့သလို Alaba ကိုယ်တိုင်ကလည်း Bayern Munich အသင်းမှာ10နှစ်ကျော်ကြာကစားပေးခဲ့သူလည်းဖြစ်ပါတယ်။ဒါက Real Madrid အသင်းကလက်ရှိမှာZinedine Zidane ရဲ့အနာဂတ်မရေရာတဲ့အချိန်သူတို့ရဲ့တိုက်စစ်မှုဟောင်း Fernando Morientes က Zidane နေရာမှာတကယ်အစားထိုးမယ်ဆိုရင်တော့ Raul သာတင့်တော်တယ်လို့ဆိုလိုက်တယ်။ Raul လောက်တခြားကစားမတွေဘယ်သူမှမသိကြောင်းနဲ့ Raul သာ Real အကြောင်းကောင်းကောင်းသိတဲ့အတွက်တခြားနီးပြတွေကိုခန့်အပ်တာထက် Raul ကိုသာ Zidane နေရာမှာအစားထိုးတဲ့တယ်လို့သူကအသင်းကိုတိုက်တွန်းပြောကြားခဲ့တာပါ။ဒါက Bayern Munich အသင်းရဲ့တိုက်စစ်မှု Robert Lewandowski ကသူ့အနေနဲ့အသင်းကထွက်ခွာသွားဖို့ကြိုးပမ်းနေပေမဲ့ပြင်သစ်လိကိုတော့ပြောင်းရွှေ့ဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်။ပြင်သစ်လိက PSG ကခေါ်ယူဖို့ကြိုးပမ်းနေပေမဲ့သူ့အနေနဲ့ Serie A La Liga နဲ့ Premier League ကလပ်တွေကိုသာပြောင်းဖို့စဉ်းစားနေတယ်ဆိုပြီးတော့ဖော်ပြထားတာပါ။အီတလီလက်ရွေးစင်အသင်းရဲ့နီးပြ Roberto Mancini ကတော့လက်ရွေးစင်အသင်းနဲ့2026ခုနှစ်ထိစာချုပ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်။အီတလီလက်သင်းကိုယူရိုပြိုင်ပွဲပြီးထိတာဝန်ယူဖို့သဘောတူထားတဲ့ Mancini နဲ့နောက်ထပ်6နှစ်တိတိသက်တမ်းတိုးစာချုပ်ချုပ်ဆိုခဲ့တာကြောင့်အီတလီသင်းကို2026ကမ္ဘာဖလားပြိုင်ပွဲအထိဒါအသင်းမှာဆက်ရှိဖို့ရှိတယ်။အီတလီကိုယ်တိုင်ကလည်းလာမယ့်ရက်ပိုင်းတွင်မှာ Mancini နဲ့နောက်ဆုံးခြေစမ်းပွဲကစားပြီးရင်တော့လက်ရွေးစင်အသင်းရဲ့ကစားမ26ယူစင်းကိုကြီးညာသွားမယ်လို့ဆိုပါတယ်။ဂျာမနီသင်းကလည်းယူရိုပြိုင်ပွဲဝင်မဲ့ကစားမတွေကိုထုတ်ပြန်ကြီးညာခဲ့တဲ့အခါမှာ Borussia Dortmund ရဲ့အသင်းကောင်းဆောင် Marco Reus လွဲချော်ခဲ့သလို Barcelona အသင်းရဲ့ဂိုးသမား Marc-Andre ter Stegen လည်းဒုတိယကြောင့်လွဲချော်ခဲ့တယ်။ဒါပေမဲ့ဂျာမနီလက်ရွေးစင်အသင်းရဲ့နီးပြယာဂန်လိုကတော့အသင်းရဲ့ဝါရင်ကစားမတွေဖြစ်ကြတဲ့ Thomas Muller နဲ့ Mohamed ကိုတော့လက်ရွေးစင်အသင်းရဲ့26ရောက်စီးနေမှာထည့်သွင်းရွေးချယ်ခဲ့တာပါ။ဒါကဘာဆိုနာအသင်းကလည်းသူတို့ရဲ့တိုက်စစ်မှု Antoine Griezmann ကိုရောင်းချဖို့လုပ်နေတယ်။ Griezmann ကိုရောင်းချဖို့ပြင်ဆင်နေတဲ့ချိန်ဘာဆိုနာအသင်းကပေါင်30နဲ့80ချာရရင်သူ့ကိုထွက်ခွာခွင့်ပေးမယ်လို့ဆိုခဲ့တာပါ။ဘာဆိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Juan Laporta ကတော့နွေရာသီမှာသူတို့အနေနဲ့ကစားမတွေကိုအများကြီးခေါ်ယူနိုင်ခွင့်ကလပ်သင်းကိုပြန်လည်ပြင်ဆင်ဖို့အတွက်ယူရို900လောက်ထိသုံးခွင့်ရနိုင်တယ်လို့ဆိုထားတယ်။လက်ရှိမှာ1ဘီလီယံကျော်အကျွေးတင်နေပေမဲ့အမေရိကန်ဘဏ်တစ်ခုကနေဘာဆိုနာအသင်းကိုယူရို900ထိထုတ်ချေးပေးမှာဖြစ်လို့လာပေါ်တာအနေနဲ့ကစားမအသစ်တွေခေါ်ယူနိုင်ပွဲရှိတယ်လို့ဆိုပါတယ်။ဒါက IS အသင်းမှာတော့တာမစ်စီကြောင့်ပွဲပယ်ခံထားရတဲ့ဂိုးသမားအိုနာနာအနေနဲ့သူ့ရဲ့ပွဲပယ်ပြန်လွတ်ပယ်ပြီးရင်တော့အသင်းပြောင်းရွှေ့ဖို့ပြင်ဆင်နေတယ်12လကြာပွဲပယ်ခံထားရတဲ့အိုနာနာကကက်တလန်ကလပ်ဖြစ်တဲ့သူ့ရဲ့အသင်းဟောင်းကိုပြန်ချေကြောင်းနဲ့ဘာဆိုနာကိုသူ့အနေနဲ့ပြောင်းရွှေ့ချင်နေတယ်လို့ထုတ်ဖော်ပြောကြားခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့အသင်းပိုင်ရှင်တယောက်ဖြစ်တဲ့ဂျိုယီကလေဇာကတော့ပြည်သက်တွေနဲ့ကြားမှာဒါဆွေးနွေးဖို့ပြုလုပ်လျက်ရှိနေတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကအသင်းကိုဆန္ဒပြဆန့်ကျင်မှုတွေနဲ့ဂလေဇာအောက်ဆိုပြီးတော့တောင်းဆိုမှုတွေကြားကနေပြည်သက်တွေနဲ့သူတို့ဘက်ကဆွေးနွေးမှုပြုလုပ်သွားမယ်လို့စီစဉ်ထားပြီးကြတော့နဲ့မကြာမီချိန်တွင်မှာပြည်သက်တွေနဲ့စတင်ဆွေးနွေးမယ်လို့ဆိုပါတယ်။ United ရဲ့ကွင်းလေကစားမ Bruno Fernandes ကတော့ဒီနေ့ရာသီအတွင်းကခြေစွမ်းပိုင်ရသူတို့အသင်းအနေနဲ့သူ့အတွက်ရောပထမဆုံးစူဖလားတစ်ခုရယူဖို့မျှော်လင့်ထားတယ်လို့ဆိုပါတယ်။ဒီနေ့ရာသီအတွင်းမှာ Bruno Fernandes ဟာ Manchester United အတွက်28ဂိုးသွင်းထားပြီးတော့ဖန်တီးမှု18ကြိမ်ပြုလုပ်ထားသလို United ရဲ့ပထမဆုံးဘူလူပွဲအဖြစ် Villarreal နဲ့ကံမဲ့ပွဲမှာသူတို့အတွက်ပထမဆုံးစူဖလားရယူဖို့ target ထားနေတယ်လို့ဆိုပါတယ်။ Manchester United အနေနဲ့လက်ရှိမှာဂိုးသမား David De Gea ကိုဖြစ် Europa League ဘူလူပွဲမှာသုံးသွားမယ်လို့ဆိုပါတယ်။ De Gea နဲ့ Henderson ကြားဘသူကိုရွေးမလဲရွေးရခိုက်နေပြီချိန်ဆိုရှာကတော့ David De Gea ကိုသာဘူလူပွဲသုံးသွားဖို့ရှိပြီးတော့သူ့အနေနဲ့အဲ့ဒီဆုံးဖြတ်ချက်အတိုင်း De Gea ကိုသူ့ကို Villarreal နဲ့ပွဲမှာသုံးသွားမယ်ဆိုပြီးတော့ထုတ်ပြန်ကြေညာခဲ့တာပါ။ Man City ရဲ့တောင်မကစားမ Raheem Sterling ကတော့သူ့ကိုစပွန်ဆာပေးထားတဲ့ Nike နဲ့လမ်းခွဲခဲ့
ခဲ့ပြီးနောက် New Balance နဲ့လက်တွဲလိုက်ပြီးဖြစ်ပါတယ်အစောပိုင်းတုန်းကတော့ Puma နဲ့ပေါင်တန်း100စာချုပ်တက်တန်းမျိုးနဲ့စာချုပ်တိချုပ်ဆိုပြီးတော့ပြောင်းလဲဖို့ရှိပေမဲ့လည်းနောက်ဆုံးမှာတော့ New Balance ကသူ့ကိုသဘောတူညီမှုရရှိခဲ့တာပါ။ Man City တွေနဲ့လက်ရှိမှာဖတ်ဂွာဒီယိုလာကခိုတနေ့ကဒဏ်ရာရသွားတဲ့အခိုင်ဂွန်ဒွန်ကန်ရဲ့အနာဂတ်ကိုသူဘက်ကပြောကြားလိုက်တယ်။ဂွန်ဒွန်ကန်ကအဲ့ဒီဘွဲမှာဒဏ်ရာအနည်းငယ်ရသွားခဲ့ပေမဲ့ဘိုလူပွဲအတွက်တော့သူဟာအကောင်းဆုံးအသင့်ဖြစ်နိုင်မယ်လို့ဆိုလိုက်ပါတယ်။ Manchester City မှာလည်း Kevin De Bruyne ကဒဏ်ရာကပြန်လဲကောင်းမွန်လာပြီးဘိုလူပွဲအတွက်ကြန့်ခိုင်မှုပြေဝဖို့လုံလောက်နေပြီလို့ဆိုပါတယ်။ Man City အနေနဲ့အထီးကစားမားတွေကိုလက်ကျန်ပွဲတွေမှာအနာပေးပြီးတော့ Champion League ဘိုလူပွဲအတွက်အားခဲနေတဲ့အချိန်အခိုင်ဂွန်ဒွန်ကန်ဒဏ်ရာရသွားပေမဲ့ De Bruyne ရော ဂွန်ဒွန်ကန်တို့ဘိုလူပွဲအမီပြန်ကောင်းသွားလိမ့်မယ်လို့ဖတ်ဂွာဒီယိုလာကဆိုခဲ့တာပါ။ Chelsea တင်းရဲ့အထီးကကွင်းလေစားမမေဆန်မောင်းကတော့ဒီနေ့ရဲ့တနစ်တာအကောင်းဆုံး Chelsea အကောင်းဆုံးဘောလုံးမဆုကိုရရှိခဲ့ပါတယ်။တရားသီတွဲမှာအကောင်းဆုံးစွမ်းဆောင်ပြတဲ့မောင်းအနေနဲ့ Chelsea ရဲ့တနစ်တာအကောင်းဆုံးဆုကိုပထမဆုံးကြိမ်ရရှိခဲ့တာလည်းဖြစ်ပါတယ်။ Chelsea တင်းကနောက်ခံလူတွေပြချတဲ့ Emerson နဲ့ Marcos Alonso တို့နှစ်ယောက်ကတော့ရာသီကုန်မှာအသင်းကထွက်ခွာဖို့ရှိနေပါတယ်။သူတို့နှစ်ယောက်ကိုတော့ CDA ကလပ်တွေဖြစ်ကြတဲ့ Inter Milan နဲ့ AC Milan နှစ်သင်းကခေါ်ဖို့လုပ်နေတဲ့အချိန် Chelsea တင်းက2013ခုနှစ်နဲ့2016ခုနှစ်တုန်းက CD မှာကစားခဲ့တဲ့အလွန်ဆိုနဲ့2015နဲ့18မှာ CD မှာကစားခဲ့တဲ့ Emerson တို့နှစ်ယောက်ကိုရောင်းချသွားဖို့စဉ်းစားနေလို့ဒီကစားမတွေကိုယ်တိုင်ကလည်းတကြော့အီတလီကိုပြန်ဖို့စီစဉ်နေတယ်လို့ဆိုပါတယ်။တခါ Crystal Palace အသင်းက Ryan Hodgson ထွက်ခွာမယ်လို့ကြေညာခဲ့တဲ့အချိန် Chelsea ရဲ့နီးပြဟောင်း Frank Lampard ကတော့နီးပြတစ်ဖြစ်ဖို့ရေပန်းစားနေပါတယ်။စောပိုင်းတုန်းက Eddie Howe နဲ့စကားပြောနေတယ်လို့ဆိုထားပေမဲ့နောက်ပိုင်းမှာတော့ Lampard ကရေပန်းစားနေပြီးတော့သူ့ကိုခံအပ်ဖို့နီးစပ်လျက်ရှိတယ်လို့ဆိုတာပါ။ Chelsea တဲ့ရဲ့နီးပြ Thomas Tuchel ကတော့လက်ရှိနေထားရသူစရောက်လာကြတဲ့ကနေခြေစွမ်းပြနေတဲ့ Zuma ကိုအောက်ပြီး Rudiger ကိုပေးခဲ့တဲ့အတွက်အမှန်တိုင်းပြောရင် Zuma အတွက်တော်တော်ကိုကန်ဆိုးခဲ့တယ်လို့ဆိုလိုက်တယ်။ Zuma အနေနဲ့အကောင်းဆုံးဖုန်ရှိပေမဲ့လေ Rudiger ဟာသူ့ထက်ပိုတည်ငြိမ်နေသူ့ကစားကွက်နဲ့ပိုအံဝင်တဲ့အတွက်ကြောင့် Rudiger ကိုသူရွေးချယ်ခဲ့ပြီးတော့ Zuma ကိုအရန်ဖြစ်ထားကြတာကအရန်ကိုခက်ခဲတယ်လို့ဆိုလိုက်တာပါလက်ရှိမှာတော့ West Ham အသင်းကလီဗာပူးရဲ့ကွင်းလေကစားမ Oxlade Chamberlain ကိုခေါ်ဖို့လုပ်နေပါတယ်လီဗာပူးတဲ့မှာခြေစွမ်းပြကစားနိုင်ပေမဲ့လည်း Arsenal ကပြောင်းလာပြီးကဒဏ်ရာပြဿနာတွေကြောင့်ရုန်းကန်နေရတဲ့သူကိုလီဗာပူးကရောင်းထုတ်ပွဲရှိနေတယ်ဟိုတနေ့ကပဲ Chamberlain ကဘန်လီနဲ့ပွဲမှာလူစားဝင်ပြီးတကူသွင်းခဲ့တဲ့အချိန် Chamberlain ကို West Ham ကပေါင်22တန်းနဲ့ခေါ်ယူဖို့လုပ်နေတာပါ။ဒါက live set ကလည်းလီဗာပူးရဲ့နောက်ခံလူအိုဇန်ကဘာကိုခေါ်ဖို့လုပ်နေပါတယ်။လီဗာပူးကအိုဇန်ကဘာကိုအပိသက်ခေါ်ယူဖို့အစီအစဉ်မရှိတာကြောင့်22နှစ်အရွယ်ရှိတဲ့ဒီကစားမကို live set ကခေါ်ဖို့လုပ်နေတယ်။လီဗာပူးအနေနဲ့သူ့ကိုအငှားနဲ့ခေါ်တုန်းကရာသီကုန်မှာ22နှစ်အရွယ်ရှိတဲ့တူရကီနောက်ခံလူကိုပေါင်18တန်းနဲ့ခေါ်နိုင်မဲ့အခွင့်အရေးရှိတာပါ။ဒါပေမဲ့လည်းနောက်ခံလူနတန်ညယ်ဖီလင်နဲ့ Reece Williams တို့ရဲ့ခြေစွမ်းပြမှုကြောင့်အိုဇန်ကဘာကိုထွက်ခွာခွင့်ပေးမှာဖြစ်လို့ live set ကခေါ်ဖို့လုပ်နေတယ်။ live set ရဲ့နောက်ခံလူ Ibrahima Konate ကတော့လီဗာပူးကိုပြောင်းရွှေ့ပွဲရှိတယ်လို့ဆိုတာပါ။ဒါက Arsenal အသင်းကလည်းလက်ရှိမှာဗန်လန်နဲ့ရဲ့အကူအညီနဲ့ Borussia Dortmund ရဲ့ကွင်းလေကစားမ Julian Brandt ကိုခေါ်ခြင်းနဲ့ Brandt ကလက်ရှိမှာ25တန်းတန်ကြေးသတ်မှတ်ခံထားသူပါ။ Arsenal အသင်းကိုသမားဗန်လန်တို့က Germany လေဝေးစဉ်အသင်းပွဲသွားတဲ့အခါ Julian Brandt ကို Arsenal ကိုပြောင်းနိုင်ဖို့တိုက်တွန်းဖို့ကလပ်အသင်းဘက်ကနေတောင်းဆိုထားတယ်လို့ဆိုပါတယ်။ Real Madrid အသင်းရဲ့ကွင်းလေလူ Odegaard ကတော့ Arsenal အသင်းမှာဆက်ရှိခြင်းတယ်လို့လည်းဆိုထားတယ်။လက်ရှိနေထားရ Real ကစားမအဖြစ်ရှိနေပေမဲ့ရာသီကုန်မှာဘာမဆိုဖြစ်လာတဲ့အနေအထားကြောင့်သူ့အနေနဲ့ Arsenal မှာဆက်ရှိခြင်းနောက်နဲ့နောက်ရာသီမှာမြောက်လန်ဒန်ကလပ်မှာဆက်ကစားခြင်းတယ်လို့ဆိုပါတယ်။ Arsenal အသင်းအနေနဲ့လက်ရှိမှာ David Luiz ကိုထွက်ခွာခွင့်ပေးထားပေမဲ့ Fulham ရဲ့နောက်ခံလူနောက်ထပ်ကစားမတစ်ယောက်ဖြစ်တဲ့ Tosin ကိုခေါ်ခြင်းနဲ့စောပိုင်းတုန်းကတော့ Fulham ကိုအငှားလာကစားတဲ့ Leo နောက်ခံလူ Yoke Anderson ကိုတာဂက်ထားနေပေမဲ့ Tosin ကို Arsenal ကပိုစိတ်ဝင်စားကြောင်းနဲ့23နှစ်အရွယ်ရှိတဲ့ဒီကစားမကဒီနေ့ရာသီတွက်မှာလည်း34ပွဲထိ Fulham တက်ကစားပေးလို့ Mikel Arteta ကခေါ်ခြင်းတယ်လို့ဆိုပါတယ်။ Tottenham အသင်းအနေနဲ့လက်ရှိမှာကလပ်အသင်းဘက်ကသူတို့အသင်းကိုဆန္ဒပြတဲ့ပြည်သက်တွေနဲ့ဆွေးနွေးဖို့ရှိတယ်လို့ဆိုပါတယ်။အသင်းဥက္ကဋ္ဌ Daniel Levy ကတော့ Super League ကြောင့်ဒေါသထွက်နေတဲ့ပြည်သက်တရားသီတွက်မှာလည်းစိုးဝါတဲ့အခြေအနေတွေကြောင့်ပြည်သက်တွေကြားအသင်းပိုင်ရှင်ကြားမှာအဆင်မပြေဖြစ်နေပေမဲ့ပြည်သက်တွေနဲ့ဆွေးနွေးမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဥက္ကဋ္ဌဖြစ်သူ Daniel Levy ကဆိုခဲ့တာပါ။ Tottenham ဘက်ကလက်ရှိမှာလာမယ့်နီးပြအသစ်အနေနဲ့သူတို့ဘက်ကတိုက်စစ်အသားပေးတဲ့သူကိုပဲခံသွားမယ်လို့ဆိုထားပါတယ်။စောပိုင်းတုန်းက Tottenham ဘက်ကနီးပြအသစ်ရဖို့အတွက်အီတလီနီးပြတွေကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့လက်ရှိမှာတော့ Daniel Levy က
တိုက်စစ်အသားပေးတဲ့သူတွေကိုသာလာမဲ့နီးပြအသစ်ဖြစ်ခန့်အပ်သွားမယ်လို့ဆိုလိုက်ပါတယ်ဂျူဗန်တက်စ်ကလည်းလက်ရှိမှာခရစ္စတီယာနိုရိုနယ်ဒိုနဲ့အန်ဒရီပီယာလိုရဲ့အနာဂတ်ကမရေရာမသေးချာပဲရှိနေသေးတယ်ကိုပါအီတာလီယာပွဲမှာပိုဆွဲပြီးဂျူဗန်တက်စ်အတွက်စူဖလားတွေရယူပေးခဲ့ပေမဲ့လည်းချန်ပီယံလိဝင်ခွင့်မရခဲ့ရင်ပီယာလိုရဲ့အနာဂတ်မသေးချာလို့ရိုနယ်ဒိုကိုတိုင်ကလည်းစီးဒီကလပ်ကိုဆွန့်ခွာသွားရပွဲရှိတဲ့အနေအထားကြောင့်ဂျူဗန်တက်စ်တွေနဲ့နောက်ဆုံးအီတလီစီးဒီပွဲမှာသူတို့အနေနဲ့ချန်ပီယံလိဝင်ခွင့်ရဖို့အရေးပါလျက်ရှိတာပါတစ်ဖက်မှာတော့ AC မီလန်ကအဝေးကွက်မှာအတ္တလန်တာနဲ့ကန်ရမှာဖြစ်လို့အဲ့ပွဲကလည်းဂျူဗန်တက်စ်ရဲ့အဆုံးဖြတ်ဖြစ်နေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်အရှိတော်ဘုံအောင်ရမည်